အားလုံးပဲရှလုံးရောက်ချင်းစီတိုင်းပေါ်မှာဖျားသခင်ရဲ့ငြိမ်သက်ခြင်းတက်ရောက်ပါစေလို့ယေရှုနာမ၌ဆုတောင်းပေးပါရစေ။ကျွန်တော်နှုတ်ခွတ်တော်မှာစခင်မှာအနည်းငယ်ဆုတောင်းကြရအောင်။ကောင်းကင်ဘုရားရှိတော်မူသောကျွန်တော်တို့ပါကိုရောအချိန်တိုင်းကိုပြင်ဆင်ပေးရအတွက်ကျေးဇူးတော်ကိုချီးမွမ်းနေ။ကျွန်တော်ဒီနှုတ်ကပတ်တော်ကိုရတဲ့အခါမှာတကယ်ပဲကိုရောထဲမှာဝမ်းမြောက်ခြင်းငြိမ်သက်ခြင်းရှိစေတော်မူပါ။2022ကိုလည်းတကယ်ပဲကိုရောပြည့်စုံလို့တဲ့အတိုင်းအတာတိုင်းပြည့်နိုင်မှုရန်အတွက်ကိုရောမဆတော်မူပါ။တရှင်သောဝိညာဉ်တော်ဖျားအိနီယာမှာအုပ်စိုးတော်မူပါ။တပည့်ရဲ့နှုတ်ရှာပဇက်ကိုလည်းအသုံးပြုတော်မူပါ။အချိန်တိုင်းအလုံးစုံကိုစက္ကလျက်ယေရှုနာမ၌ဆုတောင်းပါရပါ။အာမင်။ဆိုတော့ကျွန်မဒီကနေ့ဟောပြောမယ့်နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကို He is for you သူဒီတင့်အဖို့ဖြစ်တော်မူ၏လို့ကျွန်မခေါင်းစဉ်ပေးထားပါတယ်။ဆိုတော့เนาะကျွန်မတို့ရဲ့ဖခင်ရဲ့စကားတစ်ခုကိုကျွန်မတို့ရရတယ်ဆိုတဲ့အချိန်မှာเนาะကျွန်မတို့ကတကယ်ပဲကျွန်မတို့ရဲ့အတ္တတာတစ်ခုလုံးကိုတောင်ပြောင်းလဲနိုင်တာဖြစ်တယ်။ဖခင်ကလည်းဂျေဇုတော်တတ်ချောင်းမှုကျွန်မတို့ကိုနေ့ရက်စဉ်တိုင်းမှာဖခင်ကစကားပြောနေတာဖြစ်တယ်။ဖခင်ကသွန်သင်နေတာဖြစ်တယ်။ဒါပေမဲ့လို့ကျွန်မကเนาะအဲ့လိုနေ့ရက်စဉ်တိုင်းမှာသွန်သင်နေပေမဲ့ဖခင်ရဲ့နှစ်သစ်မှာပြောတဲ့စကားကိုကျွန်မကအထူးမျှော်လင့်တာဖြစ်တယ်။ဘာလို့လဲဆိုတော့ကျွန်မတို့เนาะနှစ်တစ်နှစ်တာဖြတ်တန်းတဲ့အခါမှာကျွန်တော်တို့ကြုံတွေ့ရတဲ့အရာတွေအများကြီးရှိနိုင်တယ်။အဲ့လိုကြုံတွေ့ရတဲ့အချိန်မှာဖခင်ကျွန်မတို့ကိုနှစ်ဆကပြောထားတဲ့အရာကိုအားပြန်ယူပြီးတော့မှကျွန်မကတစ်နှစ်တာလုံးကိုပြေးနိုင်မှာဖြစ်တယ်။ဒါကြောင့်မို့ကျွန်မနှစ်တစ်မှာရတဲ့ဖခင်ကကျွန်မကိုစကားပြောတဲ့အရာကိုဒီညမှာကျွန်မပြန်လည်ပြီးတော့ဝင်ပြမှာဖြစ်တယ်။ကျွန်မယုံကြည်တယ်ဒီအရာကကျွန်မအတွက်ဖြစ်တယ်၊ကျွန်မမိသားစုအတွက်ဖြစ်တယ်၊အသင်းတော်အတွက်ဖြစ်တယ်၊ဒီ preaching ကိုနားထောင်နေတဲ့သူတယောက်ချင်းစီတိုင်းအတွက်လည်းဖြစ်တယ်ဆိုတာကျွန်မယုံကြည်တာဖြစ်တယ်။အာမင်။ဆိုတော့နော်ကျွန်မ2021တစ်ခုနှစ်ပြောရမယ်ဆိုတော့2021တခုလုံးကျမတို့ဖြတ်တန်းရတဲ့အရာတွေတော့အများများတယ်เนาะမြန်မာပြည်အနေနဲ့ဆိုလို့ရှိရင်ကျမတို့ကပ်ဘေးတွေကြုံတွေ့ရတယ်မိသားစုဝင်တချို့တွေဆုံးပါသွားတာရှိတယ်တကယ်ပဲဝမ်းနည်းစရာတွေဖြစ်တယ်ကျမတို့မိသားစုကိုယ်တိုင်မှလည်းကျမတို့ဖြတ်တန်းရတဲ့အရာတွေကြုံတွေ့ရတဲ့အရာတွေအများများပါတယ်2021ကုန်ကန်နီးမှာကျမတို့ချစ်တဲ့အမတယောက်ရဲ့အဖေကိုဖခင်ကပြန်လဲခေါ်သွားတဲ့အခါမှာတော့ကျမတော်တော်လေးမခံနိုင်တော့ဘူးကျမရဲ့ပခုံးလေးရှော့ကျလာလို့ကျမခံစားရတယ်အဲ့ဒီအချိန်မှာကိုရောကိုကျမမေးခွန်းထုတ်မိသလိုတောင်ဖြစ်တယ်နော်ကိုရောတကယ်ပဲသမီးတို့ပြောတဲ့အရာတွေကိုကိုရောကြားသေးရလားသမီးတို့ရဲ့ဆူတောင်းတဲ့နေကိုကိုရောနားညောင်းသေးရလားကျမမှာမျောလင်းချက်မဲ့တယ်လို့ဖြစ်တယ်အဲ့ဒီအချိန်မှာကျမကိုရောကိုဆူတောင်းတယ်ကိုရောတမီးကတော့စကားတစ်ခွန်းလောက်တော့ပြောပါအဲကိုတော့စကားတစ်ခွန်းနဲ့ပဲတမီး2021ကိုပြေးနိုင်မှာဖြစ်တယ်အခုချိန်မှာတော့တမီးမှာအားမရှိဘူးဆိုပြီးကျွန်မဆူတောင်းတဲ့အခါမှာနော်ဖခင်ကကျွန်မကိုပြောတဲ့အရာဖြစ်တယ်အဲ့ဒါကဘာလဲဆိုတော့ He is for you ဖခင်ကတမီးအတွက်ဖြစ်တယ် Not against you ဘယ်တော့မှဖခင်ကကျွန်မမကောင်းဖို့ရန်အတွက်မကြံစီဘူးဆိုတဲ့အရာ He is for you He is for me ဆိုတဲ့အရာကိုကျမရတဲ့အချိန်မှာတကယ်ပဲကျမရဲ့ပခုံးကြီးပြန်မက်လာတာဖြစ်တယ်ကျမ2022ကိုပြေးဖို့အတွက်အားအိမ်နေရှိလာတာဖြစ်တယ်အာမင်ဆိုတော့ကျမတို့ဒီညမှာအချိန်နေနဲ့မဆိုင်မင်းနဲ့ဘုရားကကျမတို့အတွက်ဖြစ်တယ်ဆိုတဲ့အရာကိုစမ်းစာထဲမှာလေ့လာကြည့်ရအောင်เนาะဆိုတော့တမန်တော်ဝိထုအခန်းကြီး16ကိုကျမတို့ဒီညမှာလေ့လာရအောင်တမန်တော်ဝိထုအခန်းကြီး16အခန်းငယ်9ကနေ10ကိုကျမအနေနဲ့ဖတ်ခြင်းနဲ့ညစ်ခါတဲ့ပေါလုသည်ဗျာဒိတ်ယူပါယုံကိုမြင်ရ၍မာကီဒေါနီလူတယောက်ကမာကီဒေါနီပြည်သို့ကူးပါငါတို့ကိုမဆပါဟုရက်လျက်တောင်းပန်၏ထိုဗျာဒိတ်ယူပါယုံကိုမြင်ရလေမာကီဒေါနီပြည်၌ဣဝေဂလိတရားကိုဟောစီခြင်းကသခင်ဘုရားသည်ငါတို့ကိုခေါ်တော်မူသည်ဟုငါတို့ဘောကြသဖြင့်ထိုပြည်သို့သွားခြင်းကချက်ချင်းရှာကြံကြ၏ဆိုတော့နော်ပေါလုကအေးဝေဂလိတရားကိုဟောဖို့ရန်အတွက်နော်မာကီဒေါနီပြည်ကိုသွားနေတာဖြစ်တယ်ဖခင်ရဲ့အလိုတော်အတိုင်းသူကမာကီဒေါနီပြည်ကိုသွားတယ်အေးဝေဂလိတရားတွေကိုဟောနေတာဖြစ်တယ်မာကီဒေါနီပြည်မှာတမျိုးပြီးတမျိုးကိုဝင်ထွက်ပြီးတော့သူကအေးဝေဂလိတရားဟောနေတာဖြစ်တယ်ဖိလိပ္ပိမြို့ကိုရောက်တဲ့အချိန်မှာတော့ဆက်ဖက်ရအောင်နော်တမန်တော်ဝိထုအခန်းကြီး16အခန်းငယ်13ကိုရောက်တဲ့အခါမှာဥပုံနေနိုင်တဲ့ငါတို့ဒီမြို့ပြင်သူထွက်လေပထနာဇရက်ရှိတဲ့ရမျက်နာသူသွားယူထိုင်ပြီးမှထိုအရက်၌စီးဝေးသောမိမတို့အားဟောပြောကြ၏နော်ဒီမှာခဏရဲရအောင်ထိုခေတ်အချိန်ကာကနော်မိမတွေကိုသူတို့ကဖိနှိပ်ထားတာဖြစ်တယ်နေရာမပေးတဲ့အချိန်ကာလဖြစ်တယ်ဒါပေမဲ့လို့ပေါလုကပါလဲဆိုတော့ခါကြတော့မိမတွေစုပဲမိမတွေပဲစုဝေးနေတဲ့ပထနာဇရက်ကိုသူကသွားပြီးတော့အင်းဝေကလေးတရားကိုမိမတွေအတွက်ကိုခေါ်ပြောတာဖြစ်တယ်ဒီနေရာမှာကျမဘာကိုခွန်အားရလဲဆိုတော့เนาะကျမတို့ကလောကကသာเนาะမိမဖြစ်တဲ့ယောက်ျားဖြစ်တဲ့ခွဲခြင်းနဲ့အသက်ငယ်သေးလို့နားမလည်သေးပါဘူးဆိုပယ်ထားခြင်းတဲ့အသက်ကြီးလို့ဒီသူ့ကိုတော့ဒီအဖိုးကိုတော့ဒီအဖွားကိုတော့ဘာပြောပြော
နားမဝင်တော့ပါဘူးကွာဆိုပြီးတော့ကျမတို့ကအမျိုးမျိုးခွဲခြားချင်ကြတယ်ဒါပေမဲ့ဖီးယားကတော့အဲ့လိုမဟုတ်ဘဲနဲ့ယောက်ျားမင်းမသူကမခွဲခြားဘူးအသက်ငယ်တာကြီးတာသူကမခွဲခြားဘဲနဲ့အယောက်ချင်းစီတိုင်းကိုဖြစ်တာဖြစ်တယ်အယောက်ချင်းစီတိုင်းရဲ့အတွက်ကိုလည်းဖီးယားကနေပြီးတော့သူ့ရဲ့အီရီဂလီတရားရဖို့ကိုသူ့ရဲ့လူတွေကိုလွှတ်နေတာဖြစ်တယ်အာမင်ဆိုတော့အခန်းကြီး16အခန်းငယ်16ကနေ22ကိုဆက်ဖတ်ရအောင်ထို့နောက်မှာတဲ့ငါတို့ဒီပထနာဇယက်သို့သွားစဉ်တွင်နတ်ဝင်ဖြစ်၍အနာဂတ်ကိုဟောသဖြင့်မိမိသခင်တို့အားစီးပွားများကိုပြုတ်တတ်သောမိမငယ်တယောက်သည်ငါတို့ကိုစီးကြိုလေထိုမိမငယ်သည်ပေါ်လူနှင့်ငါတို့နောက်သို့လိုက်၍ဤသူကအကျွတ်တရားလမ်းကိုငါတို့အားဟောပြောပြသတော့အမြင့်ဆုံးသောဘုရားသခင်ဤကျွန်ဖြစ်ကြ၏ဟုခစ်ကြော်လေ၏ထိုသို့အဖန်များစွာပြုသောကြောင့်ပေါလုသည်စိတ်မသက်မသာလျက်လှဲ့ကြည့်၍တင်းသည်သူ၏အထဲမှထွက်သွားလို့ယေရှုခရစ်၏နာမတော်ကိုအမိပြု၍ငါအမိန်ရှိ၏ဟုထိုနတ်ကိုဆိုသောခဏချင်းတွင်နတ်သည်ထွက်သွား၏သူ၏သခင်တို့သည်နောက်တစ်ဖန်စီးပွားဖြစ်လိမ့်မည်ဟုမျှော်လင့်စရာအကြောင်းမရှိသည်ကိုသိမြင်လျင်ပေါလုနှင့်သီလာတို့ကိုဖမ်းဆီးဆွဲငွေ၍ရုံးတော်သို့ပို့ကြ၏စစ်ကဲမင်းထံသို့ရောက်သောအခါဤသူတို့သည်ယူဒလူဖြစ်လျက်ငါတို့မျိုးကိုနှောက်ယှက်တတ်ပါ၏ယူဒလူဖြစ်သောငါတို့သည်မခံမယူမကြင့်အပ်သောဘာသာထုံးတမ်းများကိုဟောပြောတုံ့ပြန်တတ်ပါ၏ဟုလျှောက်ဆိုကြ၏စုဝေးသောသူတို့သည်သူတို့တစ်ဖက်၌တပြိုင်နက်ထကြ၏စစ်ကဲမင်းတို့သည်လည်းသူတို့၏အဝတ်ကိုချွတ်၍ကြိမ်လုံးနှင့်ရိုက်နှက်စေခြင်းကစီရင်ကြ၏တခါတခါပါတော့ကျမတို့ကဖျားခိုင်းတဲ့အလုပ်တွေကိုလုပ်နေတာပဲပေါ်လူဆိုရင်တစ်မျိုးဝင်တစ်မျိုးထွက်ရှိသမျှအချိန်အားလုံးရှိသမျှခွန်အားအားလုံးကိုဖျားအလိုတော်ရှိတဲ့အရာဖျားရဲ့အဝိင္ကလိတရားကိုဟောဖို့ရန်အတွက်သူကအသုံးပြုနေတာဒါပေမဲ့လို့သူကရိုက်နှက်ခြင်းခံရတယ်အဲ့လိုပဲကျမတို့လည်းနော်ကောင်းတဲ့အမှုတွေကိုကျမတို့စူးစမ်းပြီးပြုတယ်ဖျားအလိုတော်ရှိတဲ့အရာတွေကိုကျမတို့စူးစမ်းပြီးလုပ်တယ်ဒါပေမဲ့အချိန်တွေကကျမတို့ဘက်မှာမရှိဘဲနဲ့နော်ကျမတို့ကိုရိုက်နှက်ခြင်းခံလိုက်ရတာနာကျင်တဲ့အရာတွေမတရားပြောဆိုခံရတာဖိနှိပ်ခြင်းခံရတဲ့အရာတွေကျမတို့ကြုံတွေ့တတ်တယ်အဲ့ဒီအချိန်မှာကျမတို့တကယ်ပဲလူဖြစ်တဲ့အားလို့ဆိုတာနာကျင်ပါတယ်ဝမ်းနည်းပါတယ်စိတ်ပျက်ခြင်းရှိပါတယ်ဒါပေမဲ့ဆက်ကြည့်ကြရအောင်အခန်းငယ်23 24မှာဆိုရိုက်ရွေးတဲ့ဒဏ်ချက်များရှိပြီးမှလုံခြုံစွာစောင့်စည်းဟုထောင်မှုကိုမှားလိုက်၍ထောင်ထဲမှာလောင်ထားတတ်ကြ၏လောင်ထားကြ၏ထိုသို့မှားလိုက်သည့်အတိုင်းထောင်မှုသည်အတင်းထောင်မှာလောင်၍ထိတ်ခတ်လျက်ထား၏သူတို့နော်နှိပ်စက်ခံရတာရိုးရိုးနှိပ်စက်ခံရတာမဟုတ်ဘူးအတွင်းထောင်ထဲမှာလောင်ထားတာညီမလို့ဆိုရင်ရိုးရိုးထောင်မဟုတ်တော့ဘဲနဲ့တိုက်ပိတ်ပြီးထားတာရိုးရိုးထောင်ထပ်ပူဆူတယ်ကျမတိတောက်ဆိုတိုက်ပိတ်တယ်ဆိုတာအခန်းတအားချင်းချင်းလေးထဲမှာအပေါက်တစ်ပေါက်ပဲရှိတယ်နော်ထောင်ရိုးရိုးထောင်ထပ်ပူဆူတဲ့နေရာမှာသူတို့ကိုပိတ်လောက်ထားတာကျမတို့ကောင်းတဲ့အရာတွေကိုစူးစမ်းပြီးလုပ်နေပြီမယ်စာတန်းကကျမတို့ကိုအတွင်းဆုံးအခန်းမှာလောင်ထားခြင်းတယ်နော်ဖခင်ရဲ့အလိုတော်ကိုစောင့်နေရင်းနဲ့ပဲနော် physically မဟုတ်ရင်တောင်မှကျမတို့စိတ်ထဲမှာသူများကိုချီးနှောင်မိတဲ့အရာဒါမှမဟုတ်သူများကိုမချီနှောင်လဲကိုကိုကိုပြန်ပြီးတော့ချီနှောင်မိတဲ့အရာတွေနဲ့ကျမတို့တော့မဝမ်းမြောက်နိုင်ဘူးမလွတ်မြောက်နိုင်ဘူးအတွင်းဆုံးခန်းထဲမှာပိတ်လောင်ထားတဲ့ကဲဆိုကျမတို့ရှိနေတတ်ကြရတယ်เนาะအဲ့ဒီအချိန်မှာကျမတို့မခုံးနေတာတကယ်ပဲရှော့ကြပါတယ်ဒါပေမဲ့စာရန်မသိတာကဘာလဲဆိုတော့အဲ့လိုမျိုးအတွင်းဆုံးအခန်းထဲကိုသူကပိတ်လောင်ထားခြင်းပင်နဲ့ကျမတို့မလွတ်မြောက်နိုင်တော့ဘူးကျမတို့ဘေးမှာဘယ်သူမှမရှိတော့ဘူးလို့ထင်တဲ့အချိန်တခြားဘယ်အရာမှမရှိတော့တဲ့အချိန်မှာကျမတို့ကဖျားနဲ့အနည်းဆုံးဖြစ်နေတတ်တာဖြစ်တယ်အာမင်အဲ့လိုအချိန်မှာကျမတို့ပိတ်လောင်ထားတဲ့အချိန်မှာကျမတို့ဘေးမှာဘယ်သူမှမရှိတော့ချိန်မှာကျမတို့ဒုက္ခအရောက်ဆုံးအချိန်မှာကျမတို့ကဘာလဲဖျားကိုပို့ပြီးရှာတတ်ကြတယ်ဖျားကိုကျမတို့ကဆုတောင်းတယ်ဖျားရဲ့စကားပြောစံကိုကျမတို့အကျွေးမဲ့လိုချင်ကြတယ်အကျွေးမဲ့ရှာကြတယ်ဖြစ်တယ်ကျမတို့ဖခင်ကဘလို့ဖခင်လဲဆိုတော့ရှာရင်အတွေ့ခံတဲ့ဖခင်ဖြစ်တယ်ကြိုးပဲ့သောစိတ်ရှိသောသူနဲ့နှလုံးကြွေကွဲသောသူတို့အနီးမှာရှိတဲ့ဖခင်ဖြစ်တယ်လို့စာလံအခန်းကြီး34အခန်းငယ်18မှာဖော်ပြထားတာဖြစ်တယ်ဟာလေလုယာဆိုတော့နော်ဖခင်ရဲ့နာမသာဖြင့်ဘုန်းကြီးပါစေဖခင်ကကျမတို့ရှာတာရှာပါဖခင်ကကျမတို့နဲ့အနီးဆုံးမှာရှိတယ်ဖခင်ကကျမတို့ကိုအတွေ့ခံတဲ့ဖခင်ဖြစ်တယ်ကျမတို့စိတ်နှလုံးကြိုးပဲ့လေးလေးဖခင်ကကျမတို့နဲ့တာ၍နီးလေးဖြစ်တယ်အာမင်ဆိုတော့ဆက်ဖတ်ရအောင်အခန်းငယ်25မှာဆိုရှင်တကောင်ချိန်တိုင်းနဲ့ပေါလုနှင့်သီလာတို့သည်ပထနာပြုဘုရားသခင်ကိုချီးမွမ်းလျက်တခြင်းဆိုလေထောင်ထဲမှနှောင့်ဖွဲ့ခြင်းကိုခံရသောသူတို့သည်နားထောင်ကြ၏ထိုခဏချင်းတွင်မြေကြီးစီပြင်းစွာလှုပ်သောကြောင့်ထောင်ချီရင်းလဲလှုပ်ရှား၏တကားရှိသမျှတို့သည်ချက်ချင်းပွေ၍လူအပေါင်းတို့သည်နှောင့်ဖွဲ့ခြင်းနှင့်လှုပ်ကြ၏ညအချိန်မှာနော်ပေါလုနဲ့သီလာကဆူတောင်းနေချီးမွမ်းနေအဲ့ဒီအခါမှာမြေကြီးတွေလှုပ်ပြီးတော့ခါကြတော့ထောင်တကားကပွင့်ထွက်သွားတယ်နော်ဒီနေရာမှာကျွန်မစိတ်ဝင်စားတဲ့အရာကဘာလဲဆိုတော့ခါကြလူတွေရှိမှရိုက်နှက်ခံရတာလေဒီပေါ်လူပဲထောင်တကားကြီးတွေပွင့်ထွက်သွားအောင်အထိเนาะချင်းမွန်းပြီးတော့ထောင်တကားကြီးတွေပွင့်ထွက်သွားအောင်အထိလုံနိုင်တာကလေပေါ်လူပဲဒီလူပဲဘာများกว่าသွားလို့လဲเนาะလူနေရိုက်နှက်နေတဲ့အချိန်မှာ तू ဆူတောင်းလိုက်ပါလား तू ချင်းမွန်းလိုက်ပါလားဒါဆိုလို့ရှိရင် तू လွတ်မြောက်သွားမှာမဟုတ်ဘူးလားဘာလို့ထောင်
ထဲတဲ့အထီရောက်ပြီးအချိန်လေးကအဆုံးဆုံးဆုံးအထီသူ့ကိုပို့လှပို့ဆောင်ပြီးတော့ဒီအတွင်းဆုံးအထီရောက်တဲ့အချိန်မှာမှနော်သူကဘာလို့ဒီလိုချီးမွမ်းနိုင်တယ်လဲဘာလို့ဒီလိုမျိုးလွတ်မြောက်သွားတယ်လဲဆိုတော့ကျွန်မစဉ်းစားတဲ့အခါမှာနော်ဘာမှမရှိတော့ဘူးဖြစ်မရှိတော့တဲ့အချိန်မှာကျွန်မတို့ကဘာမှမရှိတော့တဲ့အချိန်မှာကျွန်မတို့အကျွေးမဲ့ကိုယ်ွယ်တဲ့အခါမှာကျွန်မတို့အကျွေးမဲ့ဖျားက
ေးမှာတောင်မှထောင်းတကားကပွင့်လက်တာဖြစ်တယ်။ဒါကြောင့်မလို့ကျွန်မတို့အဆိုးဆုံးအကြုံနေပြီလို့ထင်တဲ့အချိန်မှာလည်းစိတ်သက်မကြပါနဲ့။ဖះနဲ့အချိန်ယူပါ၊ဖះကိုကိုးကွယ်ပါ၊ဖះနဲ့နှစ်ယောက်တည်းအချိန်ယူဖို့ကအရင်အရေးကြီးတာဖြစ်တယ်။ဖះမဖြစ်နိုင်တဲ့အရာ၊ဖះမတက်နိုင်တာအရာဘာမှမရှိဘူး။အချိန်နေနဲ့မဆိုင်မင်းနဲ့ဖះကသဘာဝလိုနမိတ်လက္ခဏာတွေကိုသိရင်အသက်တာ၊ကျွန်မရဲ့အသက်တာထဲမှာပြုလုပ်နိုင်တာဖြစ်တယ်အာမင်ဆိုတော့เนาะနောက်ထပ်တစ်ချက်ရှိသေးတယ်အဲ့ဒါကဘာလဲဆိုတော့ပေါ်လုံးနဲ့တီလာနှိမ့်ဆက်ခံလိုက်ရတာเนาะသူတို့ဒဏ်ရာတွေလည်းအရင်ကြီးများနေပြီထောင်ထဲမှာသူတို့ပိတ်လောင်ခံထားရတဲ့အချိန်ရှိပြီဒါပေမဲ့ဘာကြောင့်များညအချိန်မှာသူတို့ထပြီးတော့ဖះကိုချီးမွမ်းနိုင်တာလဲသူတို့ချီးမွမ်းနိုင်ရတဲ့အကြောင်းရင်းကဘာများဖြစ်မလဲပေါ့เนาะကျန်းစာထဲမှာရေးထားတယ်သူတို့ဆူတောင်းတယ်ပြီးတော့ချီးမွမ်းတယ်ဆူတောင်းတဲ့အချိန်မှာကျွန်မเนาะဖះစကားပြောတယ်လို့ယုံကြည်တဲ့အရာကဘာလဲဆိုသူတို့ဆူတောင်းတဲ့အချိန်မှာပေါ်လူနဲ့တီလာကိုလည်းနော်ကျမကိုဖះစကားပြောခဲ့တကယ်တော့ပေါ်လူနဲ့တီလာကိုလည်းအဲ့ဒီအကြောင်းအရာ he is for you ဆိုတာ not against you ဆိုတဲ့အရာကိုဖះကသူတို့ကိုလည်းပြောမယ်ဆိုတာကျမယုံကြည်တယ်နော်ထောင်ထဲမှာရောက်နေစီအောင်တော့သူတို့ကိုဖះကဘာပြောမလဲဆိုတော့ငါကနင်တို့အတွက်ဖြစ်တယ်ထောင်ထဲမှာရောက်နေစီအောင်တော့ငါကနင်တို့အတွက်ဖြစ်တယ်ဖះကနင်တို့အတွက်ဘယ်တော့မှအဆိုးမကြံစီဘူးဖះအမြဲကောင်းမြတ်တယ်ဆိုတဲ့အရာကိုပေါ်လူနဲ့တီလာကရလိုက်တဲ့အချိန်မှာထောင်ထဲမှာလောလောဆယ်ရောက်နေပြီမြင်သူတို့ကလောလောဆယ်နာကျင်နေပြီမြင်ဖះကိုချီးမွမ်းနိုင်တဲ့အသက်တာဖြစ်လာတယ်လို့ကျွန်မယုံကြည်တယ်အာမင်ဆိုတော့အဲ့လိုကျွန်မတို့လည်းပဲအဲ့လိုပဲကျွန်မတို့အခြေအနေတွေဘလောက်ပဲစိုးနေတယ်ပဲပြောပြောကျွန်မတို့အခြေအနေတွေကျွန်မတို့ပျော်လင်းထားတကယ်တော့မဟုတ်ဘူးကျွန်မတို့ထင်ထားတယ်လို့ဟုတ်ဘူးကျမတို့မှာမျော်လင့်စီစရာမရှိတော့ဘူးဆိုရင်တောင်မှဖခင်ကကျမတို့ကိုဗာပြောနေလဲဆိုတော့ he is for you he is for your family he is for your country ဖခင်ကကျမအတွက်ဖြစ်တယ်ကျမရဲ့မိသားစုအတွက်ဖြစ်တယ်ကျမရဲ့နိုင်ငံအတွက်ဖြစ်တယ်ဖခင်ကကျမကိုဘယ်တော့မှအဆိုးမကြံစီဘူးဆိုတဲ့အရာကိုကျမတို့ပြန်ဆုပ်ကိုင်မယ်ဆိုရင်ကျမတို့မှာဖခင်ပေးတဲ့ခွန်အားတွေရရှိလာမှာဖြစ်တယ်ဖခင်ရဲ့နမိတ်လက္ခဏာတွေတဘာဝလိုနမိတ်လက္ခဏာတွေကျမရဲ့အသက်တာထဲမှာသိရင်အသက်တာထဲမှာရောက်ရှိလာမှာဖြစ်တယ်အာမင်ဆိုတော့နောက်ဆုံးတစ်ချက်ကတော့ကျမဗာပြောချင်တယ်ဆိုတော့ခါကြတော့ငွေ39နဲ့39မှာเนาะဗာရေးထားလဲဆိုတော့ပေါ်လူကရတဲ့ရောမလူဖြစ်တော့ငါတို့ကိုဓမ္မသက်အတိုင်းဓမ္မသက်အတိုင်းမစီရင်ပဲလျက်စစ်ကဲတို့ဒီထင်ရှားစွာရိုက်၍ထောင်ထဲမှာလောင်ထားပြီးမှတိတ်ဆိတ်စွာနှင်ထုတ်ကြမိလို့ထို့သူမပြုတ်တဲ့ကိုယ်တိုင်လာ၍ငါတို့ကိုနှုတ်ယူကြစေဟုရောယုံလူလင်တို့အားပြောဆို၏ထိုစကားကိုယုံလူလင်တို့သည်စစ်ကဲတို့အားကြားလျှောက်၍ပေါ်လူနှင့်တိလာတို့သည်ရောမလူဖြစ်ကြောင်းကိုစစ်ကဲတို့သည်ကြားသိတော့အခါကြောက်ချင်းတို့ရောက်၍ကိုယ်တိုင်လာပြီးလင်ချော့မော့သောစကားနှင့်သူတို့ကိုနှုတ်ယူ၍ထိုမြို့မှထွက်သွားပါမည်အကြောင်းတောင်းပန်၏ကျမဒီကြမ်းချက်ကိုအရင်ကြိုက်တယ်ဘာလို့လဲဆိုတော့ပေါ်လူကသူတို့ကိုရဲရင်စွာပြန်ပြောတာနော်ရိုက်တုံးကတော့ငါတို့ကိုလူရှိမှရိုက်တယ်အခုထုတ်တော့ခါကြတော့မှဘာလို့လူမသိသူမသိလာထုတ်တာလဲငါတို့ကိုပြန်ပြီးတော့နော်အကောင်းမှုစွာထုတ်ပါဆိုတဲ့အရာကိုသူကပြန်ပြောတော့ပြောတာဖြစ်တယ်ဆိုတော့ဘာလဲဆိုတော့နော်ကျမတို့လည်းအဲ့လိုပဲတစ်ခါတစ်ခါမှနော်ဖခင်ကအဲ့လိုပဲနော်ဘာပြောဣတရေလလူတွေကိုအကူတူပီကထွက်တဲ့အခါမှာလဲရွှေငွေတွေအပြည့်နဲ့ဖះကသူတို့ကိုနှုတ်ဆောင်တာဖြစ်တယ်။မတိမရှိဖះနှုတ်ဆောင်လဲဆိုတဲ့အရာကိုပေါ်လွင်အောင်လို့ဖះကရိုးရိုးလေးထွက်သွားလို့ရတာပဲ။အဲ့လိုမဟုတ်ဘဲနဲ့ရွှေငွေတွေအပြည့်နဲ့ထွက်သွားရတာဖြစ်တယ်။ကျမတို့လည်းနော်အဲ့ဒါကြောင့်မို့ဆူတောင်းတဲ့အခါမှာမိုးလီနော်ရဲရဲရင်ရင်နဲ့နော်ဘိုးလီပေါ့နော်ဘယ်လိုပြောရမလဲဆိုတော့ကွန်ပျူတာမှာဆိုလို့ရှိရင်နော်ကျမတို့ဘိုးလီဘိုးလုံးလိုက်တယ်ဆိုလို့ရှိရင်အဲ့ဒီကျမတို့လုတ်ချင်တဲ့စာတန်းလေးကhighlight လုပ်ပြီးသားအနက်ရောင်လေးဖြစ်သွားတယ်ပြီးတော့ခါကြတော့အဲ့ဒီအရာကိုကျမတို့ဒီအကြောင်းအရာကိုကျမတို့က focus လုပ်ထားတာဖြစ်တယ်အဲ့လိုပဲကျမတို့လည်းတစ်ခုခုကြုံတဲ့အခါမှာနော်အခြေအနေပေါ်မှာမရက်တည်ပဲနဲ့ကျမတို့ဘိုးလီနော်ဖះကိုတကယ်ပဲရဲရင်ဆိုတာနဲ့ဖះကငါ့အတွက်ဖြစ်တယ်ဖះကငါမိသားစုအတွက်ဖြစ်တယ်ငါ့အတွက်တော့ဘယ်တော့မှအဆိုးမကြံစီဘူးဆိုတဲ့အရာကိုကျမတို့ကပြန်ပြီးတော့ရဲရဲရင်းနဲ့အချိန်တိုင်းမှာဝင်ခံနဲ့ဝင်ခံရမှာဖြစ်တယ်အဲ့ဒီအချိန်မှာကျမတို့ရဲရင်းစွာဝင်ခံတဲ့အချိန်မှာကျမတို့တစ်ဖက်မှာရှိတဲ့လူတွေကကြောက်ရွံ့ပြီးတော့ခါကြတော့တကယ်ပဲကျမတို့ကိုချော့မော့ပြီးတော့ကျမတို့လက်ထဲကိုကောင်းကြီးမင်္ဂလာတွေလာထည့်ပေးမှာဖြစ်တယ်
အာမင်ဆုရောခါကြတော့เนาะကျွန်မအဆုံးသက်အနေနဲ့ပြန်ပြီးတော့ပြောရမယ်ဆိုလို့ရှင်2022မှာကျွန်မတို့အချင်းနေဘလို့ဟာတွေကြုံမဲ့ဆိုတာကျွန်မတို့မသိရဘူးမကောင်းတဲ့အရာကိုဝန်ခံတာမဟုတ်ပေမဲ့ကျွန်မတို့ကလောကမှာရှိနေတဲ့အခါမှာအချင်းနေကအနေအမြင့်အတက်ကြရှိနိုင်တယ်ဒါပေမဲ့အချင်းအနေနဲ့မဆိုင်မဲနဲ့ဖခင်တခင်ကကျွန်မတို့ဘက်မှာရှိနေတယ် He is for you ဖခင်ကတင့်အတွက်ဖြစ်တယ်တည်ရင်မိသားစုအတွက်ဖြစ်တယ်တည်ရင် generation after generation အတွက်ဖြစ်တယ်ဆိုတဲ့အရာကိုကျမတို့စုပ်ကင်ထားရမှာဖြစ်တယ်နောက်တစ်ခါကျမတို့ suit down တဲ့အခါမှာเนาะအခြေအနေပေါ်ကိုအခြေအနေကိုကြည့်ပြီးကျမတို့လက်မလျှော့ဘဲနဲ့တကယ်ပဲအခြေအနေရဲ့အထက်မှာရှိတဲ့ဖခင်ကိုကျမတို့ကရဲရင်စွာနဲ့ boldly เนาะတကယ်ပဲကျမတို့ရဲရင်စွာနဲ့ suit down ရမှာဖြစ်တယ်နောက်တစ်ခါအဲ့လို suit down တဲ့အခါမှာဖခင်ကိုချီးမွမ်းတဲ့အခါမှာဖခင်သခင်ကအချိန်တိုင်းမှာအချိန်နေနဲ့မဆိုင်မင်းနဲ့တဘာဝလို့နမိတ်လက္ခဏာတွေကျမတို့အသက်တာထဲမှာပြုလုပ်နိုင်မှာဖြစ်တယ်အာမင်ဆိုတော့သုံးချက်ဖြစ်တယ် He is for you not against you pray boldly God can do miracles anytimeအာမင်ဆိုတော့ကျမတို့နှုတ်ကပတ်တော်အတွက်ဆုတောင်းကြအဆုံးသက်ဆုတောင်းကြရအောင်။ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်တို့ဖာကိုရောနှုတ်ကပတ်တော်အတွက်အထူးပဲကျေးဇူးတင်တယ်။သမီးတို့ကတကယ်ပဲကိုရောအထင်းတိုင်းမှာပြီးနိုင်သောသမီးများဖြစ်နိုင်ဖို့ဖြစ်စီဖို့ကိုရောမဆတော်မူပါ2020နှစ်မှာလဲကိုရောကတကယ်ပဲသမီးတို့အတွက်ဖြစ်တယ်သမီးတို့မိသားစုအတွက်ဖြစ်တယ်သမီးတို့နိုင်ငံအတွက်ဖြစ်တယ်သမီးတို့ရဲ့ generation after generation အတွက်ဖြစ်တယ်ဆိုတဲ့အရာကိုနားလဲစီတော့ကြောင်းကျေးဇူးတော်ကိုချီးမွမ်းနေကိုရောတကယ်ပဲ2021မှာ2020မှာကိုရောနဲ့အတူသွားလာနိုင်သောအသက်တာများဖြစ်ပါမိအကြောင်းနှုတ်ကပတ်တော်တဲ့ကျေးဇူးတော်ကိုချီးမွမ်းလျက်ယေရှုနာမ၌ဆုတောင်းပါရဖာအာမင်ရောက်ချင်းစီတိုင်းပေါ်မှာဖျားရှင်ကောင်းချီးပေးပါစေ။အာမင်။